မိတ်ဆွေများလုံးမင်္ဂလာပါဒီနေ့ကျွန်တော်မိတ်ဆွေတို့ကိုတော့စာရေးသူဆရာလယ်တွင်သားစောချေရဲ့မေတ္တာကွန်တာယာဆိုတဲ့စိတ်ဝင်စားစရာကောင်းတဲ့ဝိတ္တုတစ်ပုဒ်ကိုဖတ်ပြပေးမှာပဲဖြစ်ပါတယ်မေတ္တာကွန်တာယာလယ်တွင်သားစောချေအပိုင်း1မဲမဲပြောင်ပြောင်ကတရာလမ်းပေါ်မှာအစိမ်းအောင်ဗတ်စကားကြီးတရွေ့ရွေ့မောင်းထွက်သွားလေပြီကားစပယ်ယာနဲ့အတူကားပေါ်မှာလူချို့သည်နောက်ဘက်စီသို့ပြန်ကြည့်နေကြစေ။အိတ်ကြီးတဲ့အိတ်ငယ်တဲ့ပလတ်စတစ်ဆွဲခြင်းတစ်ခုနဲ့မိန်းကလေးတစ်ယောက်လမ်းဘေးမှာငင်းငင်းငိုင်ငိုင်ကြံနေခဲ့သည်။လမ်းဘေးရှိရှားဆောင်ဝင်များစီမှာဒေါ်ရင်ကောင်များကတော့နားပူလာအောင်တက်အီအီညင်းညူနေကြသည်။ဆက်တနာရီခန့်သာရှိသေးသည်။နေမင်းကြီးပူပြင်းနေသည်ကတနေ့တာကိုအညာတာကင်းစွာညှင်းပန်းတော်မြည်ပုံမိန်းကလေးထံမှတပြင်းဆိုင်တန်လေးတစ်ချက်ထွက်ပေါ်လာသည်မိမိစည်းလာခဲ့သောဗတ်စကားကြီးထွက်ခွာသွားရဘက်သို့အာကိုတကြီးလှမ်းကြည့်လိုက်တော့ဗတ်စကားကြီးမှာအဝေးတွင်သေး၍သေး၍သွားလေပြီထိုမှဆက်၍ရှေ့စီသို့မျှော်ကြည့်လိုက်သောအခါမြင့်မြင့်မားမားကာစည်းနေသောရိုးမတောင်တန်းကြီးအားငယ်စရာရင်မောစရာဘေးပတ်ဝန်းကျင်မှာလူသူဟူ၍အကူညီတောင်းစရာတရားမျှမရှိအင်ဂျင်စီတို့လှမ်းကြည့်လိုက်သည်ဤပစ္စည်းများကိုတည်၍တယောက်ထဲခရီးဆက်ရံမလွယ်ဟုတွေးပြီးယင်လေးရပြန်သည်လဲကြုံရှိတတ်ပါတယ်တခါတလေထင်းထည်သွားတဲ့ကားတွေနဲ့လဲကြုံတတ်ပါတယ်ဟိုထနောင်းမင်ရိတ်မှာသွားပြီးစောင့်နေလိုက်ပေါ့စပယ်ယာလေးအားပေးသွားသောစကားတန်ကိုကြားယောင်မိသည်မရေရာသည်ကိုစောင့်နေရမည်အဖြစ်ပစ္စည်းများကိုမနိုင်မနှင်းဆွဲယူပြီးထနောင်းပင်ရိပ်စီသို့ရွှေ့သည်ထနောင်းပင်ရိပ်မှဖြတ်သွားသောလေးအေးလေးကမိန်းကလေး၏မျက်နှာကိုပို့တိုက်သွားသည်အိနီယာမှာရှေ့ဆက်ရမည်ခရီးကဘယ်ရက်စီမှရှီမန်းပင်မတည်သည်မွေးရရွာဆိုတော့လေတခါမှမရောက်ဘူးသောဒေသလိုခံစားနေရသောအဖြစ်ရွှေပန်းတော်ဤနမီကိုရင်းနှီးခဲ့သည်မှာကြာပြီမမတ်ရရဆယ်တန်းအောင်သည့်နှစ်ကလေးကထိုအချိန်ကရောက်လာသောဘာဘုံဖျားထံမှစားတဲ့တွင်ရွှေပန်းတော်အကြောင်းတော်တော်များများရေးထားသည်ရွှေပန်းတော်ရွာနမီလေးကိုသဘောကျသည်အဲ့ဒီရွာလေးမှာတပီးလေးငိမ့်အီးကိုမွေးဖွားခဲ့တာဖြစ်ပါတယ်ဘာဘုံဖျားစားထဲမှာပါ၍သာယုံရသည်ရွှေပန်းတော်အကြောင်းအမျိုးမျိုးဖြစ်ညစ်တွေးတော့ကြည့်တော့လဲဘာမျှမမှန်မီဘာမျှမပေါ်ရွှေပန်းတော်ဘယ်နာရှိမှန်းမီမသိအေးလေဘာဘုံဖျားစာထဲမှာပါတဲ့အတိုင်းဆိုရင်လေးနှစ်သမီးကထွက်လာခဲ့တာဆိုတော့ဘာတိမှာလဲစိတ်အားလျှော့လိုက်ရသည်အခုတော့ရွှေပန်းတော်ကိုတွားနေရပြီမကြမီရွှေပန်းတော်ကိုမြင်ရတော့မီဘာဘုံဖျားဤစာနှင့်လမ်းညွန်သည့်အတိုင်းလိုက်လာခဲ့ခြင်းဖြစ်သည်ရွှေပန်းတော်ကိုမရောက်မီကျွဲနှဖားရွာကြီးကိုအလင်းသွားရမည်ရန်ကုန်မှာမန္တလေးအထိမိရထားစီးလာခဲ့ရသည်မှာအခက်ခဲမရှိမန္တလေးမှအိန္ဒိယအထိကားစီးလာခဲ့ရသည်မှာလည်းအခက်ခဲမရှိဘာဘုံဖျားညွန်ကြားသည့်အတိုင်းကွက်တိဖြစ်သည်အိန္ဒိယမှာကျွဲနှဖားသို့ဆက်ရံခရီးမှာမဝေးလာဟုဆိုသည်မဝေးသည်ပင်ဤမျှခတ်နေပြီကျွေးနှဖားမှရွှေပန်းတော်ခရီးသည်ဝေးသည်ဒေါထဝရီမြေချောင်းအတိုင်းတွားရမည်ဟုဆိုသည်ထိုခရီးစဉ်ကိုတွေးလျင်ပို၍ရင်လေးရသည်ဘာဖုံးဖျား၏စားထဲမှကျွေးနှဖားရွာတွင်စုံစမ်းပြီးထင်းထင်သောမော်တော်များနှင့်ခရီးကြုံလိုက်ရမည်ဟုဆိုသည်အေးလေဖြစ်သွားမှာပေါ့စိတ်ကိုဖြေလျှော်ထားလိုက်သည်လောလောဆယ်ပြဿနာကကျွေးနှဖားရွာကိုရောက်ဖို့ဖြစ်သည်ကားလမ်းဘေးမှထနောင်းမင်အောက်တွင်တယောက်တည်းနေရသည်စိတ်မလုံစရာကားလမ်းပေါ်မှကားများမကြခဏဖြတ်သွားနေသည်ကတော့အားရှိစရာဟောဟိုမှာလမ်းဘေးတွင်ကားတစ်စီးရပ်သည်အတော်ကြီးတယောက်ကားပေါ်မှဆင်းလာသည်သူ့လက်ထဲတွင်ကြိမ်ချင်းကြီးတစ်ခုဆွဲထားသည်အတော်ထနောင်းမင်နားမှဖြတ်သွားသောအခါငြိမ်အီလှမ်းခေါ်လိုက်သည်အတော်ကြီးကလှဲ့ကြည့်သည်အတော်ဘယ်ရွာသွားမှာလဲကျွဲနှဖားရွာအတော်ကြီးကဖြေသည်
ရှင်ကျမလည်းကျွဲနှဖားရွာသွားမလို့ပါဒါဖြင့်အတော်နဲ့အတူလိုက်ခဲ့လေဟိုကျမပြည့်စည်ွေမနိုင်လို့လှဲချုံများရှိမလားစောင့်နေတာအင်းလှဲချုံကရှိတတ်ပေမဲ့ရှားတယ်မင်းကလေးရဲ့အတော်ကူဆွဲပေးမယ်လေကူညီလူစိတ်ရှိသောအတော်ကြီးကထနောင်းမိန်အောက်သို့ဝင်လာပြီးအဲအကြီးကိုဆွဲယူလိုက်သည်ဟိုးအဲ့ဒါကလေးတယ်ကျမအလွယ်ခဲ့ပါမယ်အတော်ငင်းကြီးကအားနာ၍အကြီးကြီးလွယ်ကျိုးကိုလှမ်းကန်လိုက်သည်ရတယ်အတော်နိုင်တယ်ကျန်တာသာမင်းကလေးယူခဲ့အတော်ကြီးကအိတ်ကိုပခုံးမှလွယ်ပြီးရှေ့မှထွက်သွားသည်ချင်းနေအိတ်ကိုတစ်ဖက်စီဆွဲပြီးအတော်ကြီးနောက်သို့အမိလိုက်သည်စေတနာကောင်းသောခရီးပေါ်အတော်ကြီးကိုငြိမ်းအေးကျေးဇူးတင်နေမိသည်လမ်းနှစ်ဘက်တွင်ချုံမင်းတန်းများကြားမှလှဲလန်းချောင်းအတိုင်းလျှောက်လာခဲ့ကြသည်မိန်းကလေးကကျွဲ့နှဖားဘသူအိမ်သွားမှလဲကျမကရွှေပန်းတော်သွားမလို့ပါအိုးရွှေပန်းတော်ဟုတ်လားအဝေးကြီးသွားရအောင်ပါကိုလှေချုံရနိုင်ပါမလားအတော်အင်းထိမော်တော်တော်ရှိတတ်ပါတယ်ဒါပေမဲ့ဒီချိန်ဆိုရင်မမီတော့ဘူးသူတို့ကအစောကြီးထွက်တာဟိုရောက်မှမြေကမ်းနားကဆိုင်တွေမှာမေးကြည့်အောင်ပေါ့အတော်ကြီးစကားကြောင့်ငြိမ်ရေးစိတ်ပြန့်မိသည်မော်တော်အကြုံမရှိလည်းရင်ကျွဲနှဖားမှာတ냐အိရာအောင်မီကျွဲနှဖားမှာအတီကျွမ်းတယောက်မျှမရှိအတော်ကကျွဲနှဖားကပဲလားအတော်ကြီးကိုဆက်ပြီးအားကိုးခြင်းသည်မဟုတ်ဘူးကလေးမရဲ့အတော်ကလေးပင်ရွာကိုဆက်သွားမှာငြိမ်းအေးတပြင်းလေးတစ်ချက်ချလိုက်ရပြန်သည်နေကဘူးဖုံကားထူနေသွားရသည်ကပင်မှန်သည်တလန်လုံးလှဲနေတူသောအရေးရောင်ပင်မတွေ့အတော်ကြီးနေတွေ့၍တော်သေးသည်ငြိမ်းအေးမှာအလေးချိန်မရှိ၍ချင်းကလေးတစ်လုံးနှင့်အိတ်ကလေးတစ်လုံးကိုပင်မနှဲအားခဲ၍ဆွဲနေရသည်ကြိမ်ချင်းကြီးကိုဆွဲပြီးငြိမ်းအေး၏အိတ်ကြီးကိုလွှဲထားသောအတော်ကြီးမှာဘာမျှပင်မှန်ဟန်မရှိလမ်းတွင်တရင်တရိုင်းနှင့်လမ်းလုံးပြည့်လျှောက်လာကြသောအယက်သမား၃ယောက်နှင့်တွေ့သည်ဘေးကပ်ပေးလိုက်အတော်ကြီး၄တန်းကမာသည်ငြိမ်းရေနဘူးချုံဘေးအထိကပ်၍ရှောင်ပေးလိုက်သည်ဟာဒီရက်မှာဒီလိုလှတဲ့မင်းကလေးမျိုးရှိလို့လားကွငြိမ်းရေကိုကြည့်၍ခန့်ငယ်ငယ်အမှုသမားကအာချောင်သည်ကဲလာသမီးအတော်ကြီးကခြေလမ်းတွတ်တွတ်လှမ်း၍ငြိမ်းရေအမိလိုက်ရသည်လူငယ်အယက်သမားကရက်ကြည့်နေစေဟဲ့ကောင်လာစမ်းပါကွာအတော်ကြီးပုံကမလွယ်ဘူးကွခက်ကြမ်းကြမ်းရယ်အသက်ကြီးသူတယောက်ကသူ့လူကိုလှမ်းခေါ်နေသည်တကယ်လှတယ်ကွာနောက်ကကြည့်တော့ပိုတောင်းလာသည်ငြိမ်းရေးကြောက်ရွံ့စိတ်ကြောင့်အတော်ကြီးကိုလွန်သွားသည့်အထိအမြန်လှမ်းရသည်သွားသွားရှေ့ကသွားအတော်ကြီးကနောက်ခြံလိုက်သည်ငြိမ်းနှဖူးတွင်ချွေးများဆူရွှဲနေပြီငါတယောက်တည်းသာဒီလိုလူတွေနဲ့တွေ့ရင်မလွယ်ဘူးငြိမ်းအေးတက်ပြင်းချရပြန်သည်ဒီရက်ကလူတွေကငွေရွှင်နဲ့မိန်းကလေးရဲ့ထင်းခုတ်မြစ်ချိုးဝါခုတ်ဘာလုံးလုံးဝင်ငွေကောင်းတယ်အလုံချမ်းသမားတွေပေါ့ရတဲ့ငွေစားလိုက်ကြအတော့လိုက်ကြဖဲရိုက်လိုက်ကြနဲ့နေစုံကလူပေါင်းစုံတွေကြောက်เสียပါလားတော်တော်ရဲ့ငြိမ်းအေးရင်မောရသည်ဒါပေမဲ့ဒီရက်မှာဒါမျိုးတွေရှိကြောင်းသာပြောတာပါကြောက်စရာတော့မလိုပါဘူးလာချမ်းကြည့်ပါလားအတော်ကတော့ပါရှစ်စိတ်ကိုအောင်ချမှာဒါပေမဲ့အတော်ရဲ့ယောက်ျားနဲ့မိန်းမအိုးမိန်းကလေးရဲ့ယောက်ျားနဲ့မိန်းမပဲမဲ့သူတို့ကငမူးတွေတိုးယုံနဲ့လဲမဲ့ဟာတွေဘာမှကြောက်စရာမရှိဘူးအတော်ကြီးရဲ့တတိကိုငြိမ်းအေးအားကြမိသည်ဤရက်မှာဤများတော့တတ္တိရှိဖို့လိုလိမ့်မည်ဟုတွေးမိလိုက်သည်အယက်သမားများကြောင့်ခရီးအတော်တွင်သွားသည်ဟုကဟာကျွဲနှဖားရွာအတော်ကြီးပြရာသို့ငြိမ်းအေးလှမ်းကြည့်လိုက်သည်သိမ့်မဝေးတော့ပါအင်းဟိုအယက်သမားပြောတာဟုတ်တော့ဟုတ်တယ်မင်းကလေးကတော်တော်ကိုလှတယ်ရှင်အတော်ကြီးအဆက်ဆက်မဲ့ပြောလိုက်သောစကားကြောင့်ငြိမ်းအေးပြုံးမိသည်ရှက်ပြုံးကျွဲနှဖားရွာကိုနီးလာပြီမကြီးပင်ကြီးများကိုလှမ်းမြင်နေရပြီဤရာတွင်ဘလို့ကြံခဲ့ပြီးဘသူကိုအာကိုပြု၍နေခဲ့ရမည်နီ
အဖြေမတီသောအတွေးကိုငြိမ်အေးတွေးနေမိပြန်သည်ဒီရွာမှာအတော်နဲ့ရင်းနှီးတဲ့ဒေါတော့ဆိုတာရှိပါတယ်ကန်းနာအစင်းပါတယ်မှာပဲအကျော်ရောင်းတာလေအကျော်ဝယ်ဆိုင်ခင်းနေတာပါမိန်းကလေးကိုဆိုင်မှာအပ်ပေးခဲ့မယ်သူကစိတ်ရင်းကောင်းတယ်သမီးတယောက်လည်းရှိတယ်ကွအတော်ကြီးကိုငြိမ်အေးကျေးဇူးတင်ပြီးရင်တင်နေရသည်ကျွဲနှဖားရွာကိုရောက်လာပြီ။ပါမန်ရွာတရားသာဖြစ်ပါသည်။ရွာလေလမ်းအတိုင်းရောက်လာကြပြီ။မြေဆိတ်ကမ်းဘက်သို့ရောက်လာကြသည်။ထိုနေရာတွင်လက်ဖေးဆိုင်မုတ်တီဆိုင်အကျော်ဆိုင်များရှိသည်။မိန်းကလေးဟိုရှိကမတ်တုံအကျော်ဆိုင်ပဲ။ငြိမ်အေးခေါင်းငြိမ်လာသည်။စိတ်ထဲမှာတော့တိတ်တိတ်ကလေးစူတောင်းနေမိသည်။ဒေါ်တုတ်ဆိုတာဒီတော်လူသဘောကောင်းပါစေဟု၍မြားလိတ်တောင်ကြီးကိုနောက်ခံဖြူ၍ကွေးကောက်စည်းစင်းနေသောဒုဒ္ဓရီမြေတွင်မှဆက်တက်လေလေးတစီအချိန်နှင့်ပြေးနေသည်လှေဦးသည်ရေခွဲခွဲ၍ခွေးခွေးပြူသောရေပန်းများလွင့်ထုံနေသည်လှေ၏အထက်အကောင်းငင်ပြင်တွင်ဗျံလွားငှက်ကအုတ်သင်းဖွဲ၍ဝဲပြန်နေသည်ကျွဲနှဖားရွာစိတ်ကန်းနှင့်နီးလာသောအခါလှေကလေးသည်ဆက်ချိန်လျော်သွားသည်မြေလဲပန်းစီမှကွေးဝါး၍စိတ်ကန်းသို့ဦးတည်လေသည်နေရောင်မှဖွေးဖွေးတောက်နေသောလှိုင်းကောင်းဖြူများအပေါ်ကြော်နှင်း၍လှေကလေးသည်ကန်းဆက်မှစိုက်ကပ်လေသည်လင်းရေလင်းလင်းလင်းလာပြီဟဲ့လင်းกว่าလမ်းပေါ်မှခလေးတတိုက်ဝမ်းသာအားရအော်ဟစ်ပြေးလာပြီလှေပေါ်မှလူငယ်ကိုနှုတ်ဆက်နေကြသည်လူငယ်ကလေပေါ်မှနေ၍ခလေးများကိုလက်ပြနေသည်လေကပ်ပြီးသည်နှင့်ရှောက်ချိုသည်ရှောက်ပန်းသည်မာလကာသည်များကိုကမ်းပေါ်မှခလေးများစီသို့ပြပေးသည်ယော့ဟေချက်စုလေးယော့ဘိုက်ပူချိုယော့ကြွက်နီဟာကြွက်နီကညံ့နာကိုကမိအောင်မှမဖမ်းနိုင်တာမာလကာသည်ကရေထဲကြာသွားသည်ယော့နှောက်တလုံးကြွက်နီမိသွား၍အားလုံးလက်ခုပ်တီးကြသည်ဟေးကောင်းကြည့်လေဘာယူမှာလဲကွမာလကာသည်ဖမ်းဟေ့လင်းထိုးနှင့်ကလေးများပျော်ရှင်စွာလှုပ်ရှားနေကြသည်ကိုကမ်းပေါ်ရှိဆိုင်များမှလူများလှမ်းကြည့်နေကြသည်လင်းထိုးရောက်လာတိုင်းကလေးများနှင့်စူညံသွားလေရှိသည်လင်းထိုး၏လှေပေါ်မှချင်းကြီးချင်းငယ်တို့နှင့်ခြံထွက်သီးနှံအမျိုးစုံပါလာကြသည်ရှောက်ပန်းသည်ရှောက်ချိုသည်ရှောက်ချင်သည်တံမြာသည်တင်မော်သည်ဇီးသည်များနှင့်ဂေါ်ဘီတုံများအပြင်ထောဘတ်ပုံနိုးစီပုံများလည်းပါလာသည်အလုံသမားများကချင်းများတောင်များဘုံများကိုထမ်း၍ကမ်းပေါ်သို့တင်ကြသည်လင်းထွန်းကမ်းပေါ်ရောက်သည်နှင့်ကလေးများကလင်းထွန်းကိုဝိုင်းရံပြီးခုံပေါက်မြူးထူးနေကြသည်အငယ်ဆုံးဖြစ်သောချက်စုကလေးနှင့်ခေါင်းကြီးလေးကိုလင်းထွန်းကလက်တစ်ဖက်စီမှဆွဲထားလိုက်သည်လင်းထွန်းနှင့်ကလေးများကမ်းပေါ်မှလက်ဖက်ရည်ဆိုင်နှင့်နန်းကြီးမုတ်ဒီပါရသည့်ဒေါ်စောဤဆိုင်သို့သွားကြသည်လင်းထွန်းကတော့ထုံးစံအတိုင်းမုတ်ဒီနှစ်ပွဲမှာ၍ထမင်းလို့စားသည်ခလေးများကလက်ဖက်ရည်ကွက်ကိုစီနှင့်မုတ်ကိုစီနှင့်ဆရာကိုစမ်းမြင့်ဆိုင်ထဲသို့ဝင်လာပြီးလင်းထွန်းပြီးမှကလေးထိုင်လွတ်တင်ဝင်ထိုင်လိုက်သည်လင်းရေစပယ်ကြီးမွေအရေးကွန်က4000ရတယ်လင်းထွန်းပြုံးလိုက်သည်များတာပေါ့ဗျာမန္တလေးထိဆင်းရောင်း6000လောက်ထိရနိုင်တယ်။တကယ်ကြိုက်တဲ့သူဆိုရင် 8000 ဟာဆရာဦးစန်းမြစ်ကလည်းဗျာရှင်းပြနေစရာမလိုပါဘူး။မဟုတ်ဘူးဒီမာတင်ရောင်းတော့ဈေးနဲ့နေလို့လေ။ဆရာကိုစန်းမြစ်ပြောနေပုံကအာနာတန်နေ။မနေဘူးဆရာကြီးဆရာနဲ့ကြာမှဒီဈေးမျိုးတွေကြားဘူးတာ။အရင်ကိုစလဲဝင်းမောင်တုန်းကဆိုရင်1000ခန်းထိတောင်မရဘူး။600 800နဲ့ပြတ်ရော။ဦးဆမ်းမြင့်ပြောင်းသည်ဝင်းမောင်တော့တခါတည်းကိုကျွဲနှဖားကပျောက်သွားတာပဲဝင်းမောင်လိန်သည်များကိုညင်းမရအောင်ဝင်းမောင်လိန်သည်များကိုညင်းမရအောင်ထောက်ဖို့ပြီးသည်နှင့်လင်းထွန်း၏လက်တံပြမှုကိုရည်စူးလိုက်ခြင်းဖြစ်သည်ဒီကောင်ကလူညင်းပက်ပဲဗျာဆရာနဲ့ကျွန်တော်ချာမှာဒီပြဿနာမျိုးမရှိပါဘူးဆရာကိုကျွန်တော်ယုံတယ်ဒါပေမဲ့ကျွန်တော်စိုးရင်တာတခုတော့ရှိတယ်ဆရာဦးဆမ်းမြင့်ပြောပုံကမဝင်မရဲ။ဘာကိုစိုးရိမ်တာလဲဆရာ။
ကျွန်တော်ကတော့လိန်ကိုမလိန်ဘူးဒါပေမဲ့ကျွန်တော်ကိုယ်တိုင်အလိန်ညာခံရလို့ဈေးနဲ့သွားမှာကျင်းနေတယ်ဆရာကျွန်တော်နားလေတယ်ရော့လိန်ဒါကအသေးနံတွေရောင်းလို့ရတယ်ငွေဒါကနိုးစီနဲ့ထောပဲရောင်းလို့ရတယ်ငွေဒါတွေကဆက်ရင်းတွေရတယ်ဆရာကျွန်တော်မှားထားတဲ့ပစ္စည်းတွေရောအားလုံးအသိမ့်ပဲအလုံသမားတွေလှေပေါ်တင်နေကြပြီရော့ဆရာဒီဆိုင်ရင်တွေထပ်ဝယ်ပေးထားပါဦးနောက်တစ်ခေါက်လာရင်ယူမယ်ဆရာဦးဆက်မြစ်ကဆိုင်ရင်များလှမ်းယူသည်ဆိုင်ရင်များနဲ့အတူလင်းထုံးကဆရာ၏အကျိုးဆောင်ကငွေကိုထိုက်တန်စွာထည့်ပေးလိုက်သည်ဟဲ့ကလေးတွေမဟုတ်လို့ချင်းထပ်ယူကြအောင်လေကလေးများရှေ့တွင်ခြားပေးထားသောမော့ပကံများကမကုန်သည်လင်းထုံးကိုချစ်ခင်စွာကြည့်နေကြသောကလေးများ၏မျက်လုံးများမှာအယောင်တလက်လက်ကန္နာမှာစိုင်ထဲများရှိ၍လူပိုစီကားသည်အောက်ဘက်သို့လှမ်းကြည့်လိုက်သောအခါပူပြင်းသောနေအောင်အောင်မှာတဖိတ်ဖိတ်တလက်လက်တောက်နေသောဒေါထဝရီမြစ်ကိုလှမ်းမြင်ရသည်အတော်ကြီးကအကျော်ဆိုင်တစ်ခုရှိမှရက်လိုက်သည်အကျော်ရောင်းနေသောဒေါထုတ်ကအခုမှသတိထားမိရန်တူသည်ဟဲ့မအေးပုံပြန်လာကြပြီကိုဆိုင်ရှင်အတော်ကြီးခေါ်တန်ကြမှပင်သူ့ကိုကူညီသောအတော်ဤနံမည်ကိုငြိမ်းဤသိရသည်ပြန်လာပြီမတုတ်ရေဟောဒီမှာမင်းကလေးတယောက်ပဲလမ်းကြုံပါလာတယ်ရွှေပန်းတော်သွားခြင်းလို့တဲ့အိုးရွှေပန်းတော်ဟုတ်လားအဝေးကြီးမင်းကလေးရဲ့ဘာလို့ဖို့သွားမှာလဲဆိုင်ရှင်ဒေါ်တုတ်ကရွှေပန်းတော်ကိုသဘောကျပုံမရဒေါ်အေးပုံကဆွဲလာတော့ချင်းနေအိတ်ကိုချ၍ဒေါ်တုတ်ဆိုင်ထဲသို့ဝင်ထိုင်လိုက်သည်အဖော်လည်းမပါဘူးတယောက်တည်းဒေါ်တုတ်စိတ်မချဒေါ်အေးပုံမှာဒေါ်တုတ်နဲ့တဲ့ဘောရဲဖြစ်နေသည်ကျမကသွားမှဖြစ်မှာမို့လို့ပါဒေါ်တို့ရဲ့အသားညွန်ညွန်နဲ့တုတ်တုတ်ခိုင်ခိုင်ဖြစ်တော့ဆိုင်ရှင်ဒေါ်တုတ်ကငင်းရဲကိုအသေးချာကြည့်နေသည်အင်းမိန်းကလေးကချောချောလာလာလေရွှေပန်းတော်မကလူမျိုးစုံဇဲကလည်းကျန်းတယ်ဖဲဝိုင်းနဲ့အရက်ပုံးဆိုင်နဲ့လောင်ကစားဝိုင်းနေနဲ့ထစ်ခနဲ့ဆိုရိုက်ကြနှက်ကြဖြစ်ပါတယ်အတော်ရဲ့ကျမရဲ့ဘာဘုံဖရားလည်းရှိပါတယ်ဒေါ်တုတ်ကဒေါ်အေးပုံကိုလှမ်းကြည့်လိုက်သည်ဘာဘုံဖះဆိုသည်ကိုနားမလဲသည်သဘောဘာဘုံဖះဆိုတာဘယ်သူလဲမိန်းကလေးဒေါ်အေးပုံဤအမေဖုန်းတော်ကြီးဥမေတာပါဩရန်ကုန်သားဆိုတဲ့ဖုန်းကြီးမဟုတ်လားဒေါ်တုတ်ကဖြတ်မိသည်ဟုတ်ပါတယ်အတော်ဘာဘုံဖះကိုသိ၍ငြိမ်းအေးအားတက်သွားသည်ဟုတ်ပါတယ်အတော်ဒါဆိုရင်တော့သွားလို့ဖြစ်ပါတယ်ဖုန်းကြီးဥမေတာကရွှေပန်းတော်မှာဩဇာရှိပါတယ်။ဒါပေမဲ့ဒီနေ့တော့မော်တော်ကအစောကြီးတက်သွားပြီ။အော်နေရောကြွက်နေရေကြွက်နေ။ဆိုင်ရှင်ဒေါ်ထုတ်ကပြောရင်းမှာစိတ်ပြန်ကိုမြန်ဆိုင်ပြင်ထွက်ပြီးဩခေါ်နေသည်။ကြွက်နေကြွက်နေ။တန်ကုန်ဟိ၍ဩခြင်းဖြစ်သည်။ငြင်းဤပြောင်းမိသည်။လာပါပြီဗျ။ခလေးတရားပစိုးဆလွယ်တိုင်းနဲ့ပြေးလာသည်။ဟဲ့ကျွတ်နီနင်တို့ဟိုဘသူခြံလောက်တဲ့လူလေကျွတ်နီနားမလဲသေးဟဲရေတံခွန်တောင်ချိန်မှာနေတဲ့နင်တို့မိတ်ဆွေသူ့နံမည်ကနင်တို့ခေါ်တာတလုံးနဲ့ငါမမှတ်မိဘူးဩလင်းကိုပြောတာလားအေးအေးဟုတ်တယ်ဒီနေ့သူ့လေလာတယ်မဟုတ်လားသူဒီနေ့ပြန်มาလားပြန်တော့มาဗျကျုပ်တို့လက်ဖက်ရည်လဲတောက်ရတယ်မုတ်တွေလဲအဝါစားရတယ်အခုသူ့ကိုမျက်စိပုံပြီးနှုတ်ဆက်နေတာအမေခေါ်လို့ပြေးလာတာဗျဟဲ့ဒီမှာမိန်းကလေးတယောက်ရွှေပန်းတော်ကိုလိုက်ချင်လို့သူ့လေနဲ့လိုက်ရင်ဖြစ်မလားလို့ဘယ်သူလဲဟဲတေနာလေးကြွက်နေမေးပုံကလူကြီးဟန်ပေါက်နေ၍ဒေါ်တုတ်ကကြိမ်ဆဲလိုက်သည်သို့တော်လက်ကတော့ငိမ့်အေးကိုထိုးပြမိလျက်သာအိုးအမေကလည်းဖြစ်ပါမလားဒီအမကလှလှချောချောလေးအဲ့ဒီလူကလူမိုက်ဒေါ်တုတ်ဆိုင်ရှိမှာ900 secret ရောင်းနေတော့ဒေါ်တုတ်သမီးခင်မကလင်းထုံးကိုသဘောမကျဘာဗျလင်းကလူမိုက်မဟုတ်ပါဘူးလူကောင်းဗျကြွက်နီမခံမရနိုင်ဖြစ်သွားသည်ဟဲ့လူမိုက်မို့ဟိုတကကိုဝင်းမောင်ကိုထိုးလိုက်ကြိတ်လိုက်တာဘယ်သူမှတော့ဝင်မဆွဲရဲဘူးအဲ့ဒါသူ့ကိုညာလို့ဗျကြွက်နီနော်နင်းကလေးဝင်မပြောနဲ့နေလူကစိတ်မှန်တာလည်းမဟုတ်ဘူးရောက်လာတာနဲ့ကလေးတွေနဲ့တယုံယုံစူးညံလို့
လူကြီးတွေနဲ့စကားပြောလာရင်တော့မာရင်ကြောရင်နဲ့ဟင်လင်းကလူကောင်းဗျအမကကိုဝင်းမောင်အထိုးခံရလို့မကျင်နဲ့နေတာဟဲ့ကြွက်နေနေဟုတ်တယ်ဗျကိုဝင်းမောင်ကမှလူဆိုးဟိုတကအမေမရှိတော့စိုင်းထဲကမီးခွက်ကိုမှုပြီးအမကိုနန်းတာကြုံမြင်တယ်ဟဲ့ကြွက်နေသေးနာကောင်လေးမဟုတ်တာပြောတာနင့်ကိုငါတတ်မယ်ကြွက်နေကသူ့မေဒေါ်တုံနောက်သို့ပြေးဝင်လိုက်သည်စေကန်းဘက်စီမှဆက်တံထွက်ပေါ်လာသည်ဟောရာလင်းရဲ့ဆက်လီတံကြွက်နေသည်စေကန်းစီတို့အပြေးဆင်းသွားသည်ဟဲ့ဩဒီကလေးကြွက်နေနောက်တို့ဒေါ်တော့ပြေးလိုက်သွားသည်လင်းရေလင်းကြွက်နေကမ်းပေါ်မှအော်ခေါ်နေသည်ဆက်တဲ့လေကလေးကကမ်းမှခွာ၍ဝါးတရိုက်ခန့်ပင်ရောက်နေပြီဆက်ချိန်မြင်းတော်မြည်ပြူပြီးမှကြွက်နေအော်ခေါ်တံကြောင့်ဆက်ချိန်လျှော့လိုက်သည်လင်းရေခဏနေပါဦးမမချောချောလေးတယောက်လိုက်ချင်လို့လင်းထုံးကမ်းပေါ်မှာလမ်းစီတို့လှမ်းကြည့်လိုက်သည်အတော်ကြီးနှစ်ယောက်နှင့်ကြွက်ညီပြောသောမမချောချောလေးတယောက်ကမ်းစီတို့ခတ်တော့တော့ဆင်းလာသည်လင်းထုံးကလေကိုကမ်းစီတို့ပြန်ကပ်ပေးလိုက်သည်ကျမရွှေပန်းတော့လိုက်ချင်လို့ပါတက်လေဘယ်နှစ်ယောက်လဲကျမတယောက်တည်းပါမြင်းအေးလေပေါ်လှမ်းတက်ရင်ဖြေးလိုက်သည်ဗျာခမည်းတော်တွေဟုတ်လားဟုတ်ကဲ့ငင်းအေးလှေပေါ်ရောက်နေပြီဖြစ်ပါမလားကျုပ်ကလည်းတယောက်တည်းလင်းထွန်းကမိမချောလေးကိုကြည့်ပြီးဇဝေဇဝါဖြစ်နေလေသည်ဖြစ်ပါတယ်ရှင်ကလူကောင်းပါတဲ့ဗျာခမည်းတော်ဘသူပြောလဲဟိုဟိုကလေးပြောတာပါကြွက်နေကိုလက်ညှိုးထိုးပြသည်ဟုတ်ပါတယ်လင်းခေါ်သွားလိုက်ပါကြွက်နေကထောက်ခံချက်ပေးနေသည်လင်းขอตั้วไล่บาบูบูฉูก็บาไตต้นไปนี่ดิหอบบาเรงาตู่เยขอตั้วไปบาดอตกก็ต้านมันดิลิ้นทุ่นนี่โกม้อจีไล่ดิณีมิ้นจีดิก๋องแท้ๆอบอมาอนาคตโตติ้งซ้องหยงตาชีเตดิอเฉยมะจีซ้อเตดิชวยบ้านดอโตณีมวนกินย่องไหนตู่มั้นซะไล่ดิแกดาผิดเลยไอ้นี่ชื่อมาวะหวนตะยีตะชัดชื่อเดขะมะตั้วไทကျောက်လီကအမိုးမပါဘူးခမည်းနေပူလိမ့်မယ်ရပါတယ်သွားမယ်ဟေးအပေါင်းအသင်းတွေလင်းရီတတ်တာလင်းရီနောက်တစ်ခေါက်မြင်မြန်လာခဲ့ခလေးများစူညံစွာအော်ဟေးနှုတ်ဆက်လက်ပြကြံရေးကြသည်ခလေးများ၏နောက်တွင်ဒေါ်ဟေးပုံနှင့်ဒေါ်တုတ်ကလှေပေါ်မှမိန်းကလေးကိုလက်ပြနှုတ်ဆက်လျက်